Okay, Mangalaba, I cannot speak so fast like cause ဟုတ်ကဲ့ uh မင်္ဂလာပါတဲ့ဟုတ်သူ နေကောပြောင်းလား လို့အရင်မပြောပဲ Okay နည်းနည်းတော့ပြောတတ်တယ်တဲ့ ကျွန်တော်မှတ်ထားပြီ Okay, let's start. Yeah, carry on. You can stay in Burmese by yourself. Uh, if I say in Burmese, then nobody understand. So, before I go on to the boring details, I think I would like to discuss about the philosophy Okay. behind approaching to knowledge construction and building. ဟွာလေကျွန်တော်တို့ဒီပြင်းစရာကောင်းတဲ့ဟိုအကြောင်းအရာရေး topic ကြီးရေကိုအရင်ဆုံးမစခင်မှာပေါ့နော်ဒီဘူးသူသားထောက်လုပ်မှုတုံမီမှုပေါ့နော်ဒါနဲ့ပတ်သက်တဲ့သဒ္ဒနာအပိုင်းလေးကိုကျွန်တော်အရင်ဆုံးပြောချင်ပါတယ် Yes I think the philosophy background and social conditioning of the society we live in play a very important role in how we accept and place and select knowledge because this will enable us to kind of being open to knowledge and the different conditions and intentions. Okay ဟိုအရင်ဆုံးပေါ့နော်ကျွန်တော် knowledge ဘူးသူသားဆိုင်ရာတွေတုံမီမှုရှာဖွေမှုဒါမှမဟုတ်လို့ရှင်လည်းလက်ခံမှုရရှိမှုတွေကကျွန်တော်တို့တူတယောက်ချင်းစီရဲ့ဟိုနောက်ခံတဒနာအကြောင်းအရာတွေနဲ့ကျွန်တော်တို့ရဲ့လူမှုအခြေအနေပေါ်မှာအများကြီးပဲမူတည်နေပါတယ် And this background and the social concepts of the society also depends on our approach to education. For example, we are all, I presume, very Western educated, and the system, Western education system, are mostly related to a course structure. You in the English-speaking Western concept of education, they demand education as a kind of enterprise. While else in Europe, there are many countries with free education programs. Okay say sorry just a little bit ဟုတ်ဟိုဒီကျွန်တော်တို့ရဲ့ဒီလူမှုအခြေအနေပေါ်မှာမူတည်ပြီးတော့ဒီလူမှုအခြေအနေနေနဲ့ဒီကျွန်တော်တို့ဒီလူလောကပေါ့အမြင်တွေရတယ်ကျွန်တော်တို့ရဲ့ပညာရေးစနစ်ပေါ်မှာအများကြီးမူတည်နေပါတယ်ပေါ့နော်ဆိုတော့ကျွန်တော်ပညာရေးစနစ်လို့ပြောလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ mostly အများစုอ่ะပေါ့နော်ကျွန်တော်အနောက်တိုင်း delay ထုံးစံအတိုင်းဟိုဒီကျွန်တော်တို့သင်ခန်းစာတွေပေါ်မှာမူတည်ပြီးတော့တိဆောက်ထားတဲ့ဒီပညာရေးပုံစံမျိုးပေါ့နော်ဒါပေမဲ့အဲ့လိုပညာရေးပုံစံအမျိုးကလည်းကျွန်တော်တို့ခုနပြောသလိုပဲဒီအနောက်ဥရောပအနောက်တိုင်းနဲ့ဥရောပနိုင်ငံတွေမှာရှိရဲ့ဒီဟိုလုပ်ငန်းပုံစံပေါ့နော်စီးပွားရေးပုံစံဆန်တခါတလေကြားလို့ရှိရင်အဲ့လိုမျိုးဟိုဒီဟိုတင်ရိုးတွေကိုပေါ့နော်အဲ့လိုမျိုးဟိုပွဲကြပြီးတော့ဖွဲ့စည်းထားတဲ့ပုံစံမျိုးလေးတွေလည်းရှိနေတတ်ပါတယ် So our ability to communicate in a language across different culture and also the background of the practice in discursive and inclusive discursive practice Okay. help us to face feedbacks and criticism. Okay ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီပြောဆိုဆက်ဆံမှုเนาะကျွန်တော်ဆက်ဆံရေးအပိုင်းမှာဒီပြောတော့ရဲ့ပြောဆိုဆက်ဆံနိုင်စွမ်းပေါ့เนาะကျွန်တော်ဘယ်လောက်ထိပြောနိုင်လဲကျွန်တော်ဘယ်လောက်ထိ communicate လုပ်နိုင်လဲဆိုတဲ့ဟာလေဒီဘာသာစကားပေါ်မှာအများကြီးမူတည်ပြီးတော့အခြေခံနေရပေါ့เนาะဆိုတော့အဲ့အကြောင်းကိုကျွန်တော်တို့ကပြောပြီးဆိုလို့ရှိရင်ပုံမှန်ကျွန်တော်တို့တမယုံကြနေ့စဉ်သုံးတာထပ်ပို့ပြီးတော့ lean တဲ့ပေါ့เนาะဒီဟိုဝေဖန်မှုပြူတာတွေနောက်တစ်ခါဒီဟိုမျက်နှာစုံညီပေါ့เนาะအားလုံးအကျုံးဝင်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့အဲ့လိုပြောဆိုဆွေးနွေးပြီးတော့တကယ် deep down discussion တွေသွားပြီဆိုတဲ့အချိန်မှာလေဒီကျွန်တော်တို့မှာဒီ language ကဟို barrier တစ်ခုအနေနဲ့ပေါ့နော်ကျွန်တော်တို့ native စကားမဟုတ်တဲ့အတွက်အဲ့လိုမျိုးအတားအဆီးအခက်အခဲလေးလည်းရှိနေနိုင်ပါတယ် For example, why this practice to praxis on the individual basis it improve our understanding and improve our practice, our communication, our professionalism. ဘာဖြစ်လို့ဒီ project to process ကပေါ့နော်ဒီအရေးကြီးရလဲဆိုလို့ရှိရင်တူပုဂ္ဂိုလ်က
အနေနဲ့ဆိုလို့ရှိရင်ပထမဦးဆုံးဒီကျွန်တော်တို့နားလည်နိုင်စွမ်းဘယ်လောက်ရှိလဲပြီးတော့ဒီကျွန်တော်တို့ရဲ့လက်တွေ့အသုံးချနေတဲ့အရာတွေပေါ်မှာရောကျွန်တော်တို့ဘယ်လောက်ထိသိမြင်ထားလဲနားလည်ထားလဲပေါ့နော်ဆိုတော့ဒါကတတိပုဂ္ဂလအနေနဲ့ပေါ့နော်ဒါကဒီအနေနဲ့ခန္ဓာအနေနဲ့ဆိုလို့ရှိရင်ဒီလိုအချင်းရာဒီလိုကြောင်းရာတွေကြောင့်ဒါအရေးကြီးတာပါ It will expand our outreach and open new doors and our responding to the contemporary uncertainties. In a way, it free the mind. ဟုတ်နောက်တစ်ခုကကြတော့ဒီကျွန်တော်တို့ရဲ့သတ်မှတ်ချက်တွေပေါ့နော်ကန့်သက်ချက်တွေအားလုံးကိုကျွန်တော်တို့ expand လုပ်ဖို့ပေါ့နော်ကျွန်တော်တို့ရဲ့စိတ်ကိုကျွန်တော်တို့ရဲ့အမြင်ပေါ့နော်ကျွန်တော်တို့ပွင့်လင်းတဲ့အမြင်ကိုဖွင့်ထုတ်ဖို့ဆိုလို့ရှိရင်ဒီကျွန်တော်တို့ဘယ်လိုexpand လုပ်ပဲပေါ့နော် expand လုပ်ပြီးတော့ဒီလိုမျိုးဒီကျွန်တော်တို့ရဲ့အမြင်သစ်အသွေးသစ်ကိုဘယ်လိုဖွင့်လှစ်မလဲပေါ့နော်ဆိုတော့အဲ့ပေါ်မှာအဲ့တစ်ခုအတွက်လည်းအကြောင်းလဲဒါကအရေးကြီးပြီးတော့အရေးပါပါတယ်ဟုတ် In this way, we can, one of the important point is to increase our levels of criticality from awareness, consciousness to a kind of discerning self-reflection. ဆိုတော့ဒီလိုမျိုးဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့သိမှုဆိုင်ရာတွေကိုမြင့်တင်ဖို့လိုအပ်ပါတယ်အဲ့လိုမျိုးအရင်ဆုံးသိမြင်မှုတွေကိုမြင့်တင်ဖို့ပြီးနောက်တစ်ခုကဒီ awareness ပေါ့နော်ဒီကိုယ့်ရဲ့သတိပြုမိမှုသိရှိမှုဆိုတော့အဲ့ဟာတွေအကုန်လုံးကဘာအတွက်လဲပဲဆိုလို့ရှိရင်ကျွန်တော်တို့ဒီကိုပြန်လဲသုံးသပ်ဝေဖန်ဆင်ခြင်ကြိုးချောင်းပိုင်းခြားနိုင်တဲ့သိမြင်နိုင်စွမ်း level တစ်ခုပေါ့နော်အဲ့လိုမျိုးရှိဖို့အတွက်အဲ့လိုမျိုးရှိဖို့လိုအပ်ပါတယ် It will help us to find our own tools. For example, if our education come from a dominant system, the tools will never help us to fight against it effectively. We have to find our own tools. ဟုတ်နောက်တစ်ခုကကြတော့ဒီပေါ့နော်ဒါ Lord ရဲ့ဒီကုတ်ကလေးတစ်ခုပေါ့နော်ဒီသခင်ရဲ့ဒီ tools ကသခင်ရဲ့အိမ်ကိုဘယ်တော့မှကျွန်တော်တို့ဖွင့်လို့ရမှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးမဟုတ်တဲ့အတွက်ကျွန်တော်တို့ ਨੇ ကိုက်ညီမဲ့ကျွန်တော်တို့ရဲ့ဒီလမ်းကြောင်းမှာကိုက်ညီမဲ့ကျွန်တော်တို့ ਨੇ တင့်တော်မဲ့ကရိယာတစားပလာပေါ့နော်အဲ့ဒါကိုကျွန်တော်တို့ပြန်လည်ဖွေရှားပါမယ်ပေါ့နော်ကိုယ့်ရဲ့ own preset ကိုယ့်ရဲ့ own setting နဲ့ကိုင်မဲ့ tools တစ်ခုခုပြန်ပြီးတော့ဖွေရှားပါမယ်ဟုတ် So in this talk, I will explore two wide options with you and go along with you, travel with you along the journey to explore them. One is the first one that I'm going to talk about is research methods. ဟုတ်ဒီပေါ့ဒီဖြစ်မဲ့ဒီခီးစဉ်တောက်လျှောက်မှာပေါ့နော်သူအနေနဲ့အဓိကထားပြီးတော့ပြောမယ် area တွေထဲမှာပထမဆုံးတစ်ခုကတော့ဒီသူသေသနာပြုတဲ့နီးနာပေါ့နော်နီးနာနေတရား research method အကြောင်းပဲဖြစ်ပါတယ် And this research method will bring you through different kind of discipline and connections and understand some of the flaw under the rubric maybe I will discuss with you. ဆိုတော့ဒီ research method မှာပေါ့နော်ဒီခုနပြောသလိုပေါ့ဒီအခြေခံ range မှာပေါ့နော်ကျွန်တော်တို့ဒီမတူညီတဲ့ level တွေမတူညီတဲ့ချင်းကပ်ပုံဒီမတူညီတဲ့ဒီအသုံးပြုပုံ method တွေပေါ့နော်အဲ့ဒါတွေအကြောင်းကျွန်တော်တို့ဆွေးနွေးမယ်ပေါ့နော်on the floor မှာနေနဲ့ကျွန်တော်အဓိကထားပြီးတော့ဆွေးနွေးမှာပါအဲ့လိုမျိုးဆွေးနွေးနေရမှာကျွန်တော်အပြန်အလှန်ဆွေးနွေးမဲ့ပုံစံမျိုးနဲ့တွားချင်ပါတယ်ဟုတ် Maybe I will able to explain also the biases and the difference between, for example, artist, author, experience-centric research in discussion with artistic praxis-led research. ဟုတ်ပြီးတော့နောက်တစ်ခုအနေနဲ့ဥပမာအနေနဲ့ဆိုရင်ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီအနုပညာရှင်တွေဒါမှမဟုတ်လို့ရှင်လည်းဒီစာရေးသူအာဘော်ရှင်တွေပေါ့နော်နောက်တစ်ခုကဒီ experience centricity အတွေ့အကြုံပေါ်မူတည်ပြီးတော့အတွေ့အကြုံပေါ်ဗဟိုပြုတဲ့နီးနာနေတရက်တွေနောက်တစ်ခါဒါဒီအနုစိတ်တဲ့ပေါ့နော်အနုစိတ်တဲ့နီးနာနေတရားဒါမှမဟုတ်လို့ရှင်လဲဒီ precisely ပေါ့နော် theory ဒါမှမဟုတ်လို့ရှင်ဒီ test ပေါ့နော်စာတွေ့ကိုအခြေပြုပြီးတော့ချင်းကတ်တဲ့
စာထုတ်အခြေပြုပြီးတော့ချင်းကပ်တဲ့ပုံစံမျိုးပေါ့နော်အစားရှိဖြစ်ဒီလိုမျိုးအမျိုးမျိုးအကြောင်းအရာတွေကိုဆွေးနွေးသွားပါမယ် For example, what are the difference between methods and methodology? One is the form and structure, and the other is the processes. ဆိုတော့method နဲ့ methodology ပေါ့နော်ဘာတွေခွာခြားလဲတစ်ခုက form ပုံစံနောက်တစ်ခုကကြတော့ဒီ sorry J form and then I just didn't catch the Form last one processes. a processes ဒီတိုင်းprocessing ပေါ့နော် processing ကျွန်တော် data processing လုပ်တယ်ဆိုတဲ့စကားကိုပဲအများနဲ့ပြောနေတော့မြန်မာလိုကဘယ်လိုလဲတော့မသိတော့ဆိုတော့ဒီ Okay. process ပေါ့နော်ဖြစ်စဉ်ပေါ့နော်ပုံစံရဲ့ဒီကမှဒါမှမဟုတ်လို့ရှိရင်ဖြစ်သွားတဲ့ဖြစ်စဉ်ပုံစံမျိုးပေါ့နော်အဲ့လိုဟာမျိုးတွေကိုဘာကွာခြားလဲပေါ့နော်ဟုတ်အဲ့လိုဟာတွေကျွန်တော်ဆွေးနွေးပါမယ်ဟုတ် And in order to confront this, I also have to provide you the accountability. What are the standards to measure this? For okay example, the international standard and the education standard. ဟုတ်နောက်တစ်ခုကတော့ကျွန်တော်တာဝန်ခံမှုပေါ့နော်ကျွန်တော်တို့ရဲ့ data တွေနောက်ကကျွန်တော်တို့ရှာဖွေတွေ့ရှိမှုပေါ်မှာကျွန်တော်ဘယ်လောက်ထိတာဝန်ခံနိုင်လဲဒီကျွန်တော်ပုဂ္ဂလိကအဆိုင်အရာတွေပေါ့နောက်တစ်ခုကကျတော့စံချိန်စံညွှန်းပေါ့နော်ကျွန်တော်ဘယ်လိုစံချိန်စံညွှန်းနဲ့ကိုင်ပြီးတော့တိုင်းမှာလဲဒါအပြည်ပြည်ဆိုင်ရာစံချိန်စံညွှန်းနေလားပေါ့နော်ဟုတ်ကဲ့ For example, if you are doing an MA using course study, it's more or less been viewed as a dead end because all further study beyond the MA is all about research. So if an MA is course study, then you stop there. You will not be given the knowledge how to conduct further studies. ဥပမာအနေနဲ့ကျွန်တော်မဟာတန်းပေါ့နော်ကျွန်တော်မဟာတန်းမှာနေတော်တော်များများကအဲ့လိုမျိုးတက်အပ်အနေနဲ့အဲ့လိုမျိုးstack up ဖြစ်သွားတဲ့ဟာပေါ့နော်ဆိုတော့တကယ်တော့အဲ့ဒါကလည်းဒီ MA တန်းကိုကျော်သွားပြီဆိုလို့ရှိရင်ရှိမဲ့ဟာတွေအကုန်လုံးကဒီသူသေသနာလောက်ရတဲ့ဟာတွေကြီးပဲပေါ့နော်ဒါပေမဲ့အဲ့လိုမျိုးနေရာမှာတကယ် knowledge အစစ်ကိုကျွန်တော်တို့ဘယ်လိုproduce လုပ်မယ်ပေါ့နော် process လုပ်မယ်ဆိုတဲ့ဟာမျိုးတွေကကျွန်တော်တို့အနေနဲ့တွေ့မြင်လာနိုင်ပါတယ်ပေါ့နော်ဟုတ် So recent development, even those who are theory-based or text-based like the PhD, they are going to the praxis, which are already found in qualification of doctor for engineer, doctor of science, and all that. ဟုတ်ကျွန်တော်အဓိကကဒီသိပ္ပံပေါ့နော်ဒီဘက်ကဝိစာမဟုတ်တဲ့သိပ္ပံ level တွေမှာဆိုလို့ရှိရင်လည်းဒီ PhD level လိုက်ဆိုလို့ရှိရင်ဒီ theory test base ကနေပြီးတော့ပေါ့နော်တကယ်နောက်ပိုင်းမှာဆိုလို့ရှိရင်ပေါ့နော်ဒီ qualification တစ်ခုအနေနဲ့ဒီလိုမျိုးပြောင်းလဲလာမှုတွေရှိနေပြီပေါ့နော်ဟုတ်ကဲ့ By discussing this with you, it will also help you to differentiate when you select text and understand who is giving the talk and who is giving the lecture. For example, the difference between a professor, which is a kind of conventional calling, as like you call a medical doctor a doctor, although they both do not have a doctorate qualification, like a PhD or doctor of medicine. ဟုတ်နောက်တစ်ခုကကြတော့ဒီကျွန်တော်တို့ဒီprofessional နဲ့ဒီခေါ်ရမှာပေါ့နော်ဒီ doctor ဆိုလို့ရှိရင်ဒီ doctor level မျိုးကိုဘယ်လိုမျိုးဖြစ်ပြီးတော့ရတဲ့လူတွေလည်းပေါ့နောက်တစ်ခါကြာလို့ရှိရင်ဒီကျွန်တော်တို့ဒီ top တွေ lecturer တွေစာသင်တဲ့ပုံစံမှာဆိုလို့ရှိရင်လည်းဘယ်လိုပုံစံမျိုးတွေကtop ကိုအဲ့လိုမျိုးပြောတဲ့လူတွေလည်းဒီနောက်တစ်ခုကကြာဒီ matrix နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ system matrix ဆိုတာနဲ့ပတ်သက်ပြီးတော့ဒီပြောဆိုဆွေးနွေးကြတဲ့နေရာမှာဘယ်လိုပုံစံဘယ်လိုအခေါ်အဝေါ်တွေပေါ့နော်ပြီးတော့သူတို့သက်ဆိုင်ရာ role နဲ့ဒီ degree ပေါ့နော်ဒီလိုအကြောင်းအရာတွေကိုလည်းကျွန်တော်တို့ဆွေးနွေးကြပါမယ် So this labeling are connected to the form of studies and all that. For example, in MA, you are expected at the most foundation level to understand in connecting knowledge from different sources together and writing in a understandable way. တကယ်လို့ကျွန်တော်တို့ဒီ MA level ဆိုလို့ရှိရင်ဒါကဒီလိုဟာတွေကဘာနဲ့ဆက်ဆက်နေရလဲဆိုလို့ရှိရင်ဒီခုနပြောတဲ့ဒီ PhD MA level တွေအကုန်လုံးကဒီသူတို့မှာရှိနေတဲ့ဒီqualification level တခုပေါ့နော်ဥပမာ MA မှာဆိုလို့ရှိရင်သူကဒီ source တွေပေါ့နော်ဒီကျွန်တော်တို့reference လုပ်တဲ့ဒီရည်ညွှန်းကိန်းတွေဒီဘယ်တွေကနေစိုးစင်းယူရမယ်ဆိုတဲ့ဟာမျိုးတွေနဲ့ကောင်းမွန်စွာကျွမ်းကျင်တဲ့ level တခုရှိနေပြီးတော့ကောင်းမွန်စွာရေးသားနိုင်တဲ့ level တခုမျိုးပေါ့နော်ဥပမာအနေနဲ့ဆိုလို့ရှိရင်ဒါ MA ဆိုလို့ရှိရင်ဟုတ်
For example, in the doctoral level, you're expected not to go wide, but go deep. That means you have to analyze and criticize in your research to show your competence in using knowledge. ဥပမာကျွန်တော်ဒေါက်တာ level သူသေသနာတွေမှာဆိုလို့ရှိရင်ဒီဟိုဘာလို့ဟိုမှာဆိုလို့ရှိရင်ဟို scope ကပေါ့နော်ကျွန်တော်မကျဲဘူးမကျဲဘဲနဲ့ deep down ပေါ့နော်တဲ့လေးလေးနက်နက်ကိုသွားမယ်သွားပြီးသွားလို့ရှိရင်ဒီဝေဖန်မှုတွေဒီ criticism လုပ်မှုတွေနောက်တူးဆွမှုတွေပေါ့နော်အဆုံးအထိကိုသွားရဲဆိုတော့ဒီ typing ပေါ့နော်အဲ့လို approach မျိုးဆိုလို့ရှိရင်ဒါ doctor level လို့ကျွန်တော်တို့ဟိုပြောလို့ရပါတယ် But if you do not wish to study, you can also acquire this professional competence by seeing how this master and doctorate are evaluated. Now, doctorate are evaluated through the research capacity. So university will use a research metric to measure the competence of their professor. ဆိုတော့တကယ်လို့ပေါ့နော်ကျွန်တော်ဒါကအဲ့လိုမျိုးဟိုဒီလောက် level မျိုးထိကျွန်တော်မလေးလာဘူးမဖြစ်ဘူးဆိုလို့ရှိရင်တော့မှဒါတက္ကသိုလ်တွေအနေနဲ့ပေါ့နော်သူတို့ရဲ့ SAN တခု metric ပေါ့နော် ME ပွဲရတယောက်ရဲ့လောက်ရတဲ့ဟိုသူတည်တနာပုံမှာလောက်တဲ့ပုံစံဒေါက်တာပွဲရတယောက်ရဲ့ဟိုသူတည်တနာပုံမှာလောက်ရတဲ့ပုံစံပေါ့နော်ဒီ standard လေးကိုကျွန်တော်နားလည်ဖို့ဖြစ်ပါတယ် So you can acquire this competence by writing qualitative text that are peer review or get it accepted in Scopus indexed journal and so on in order to stay on this level with those professional academic. ဆိုတော့တကယ်လို့ကျွန်တော်တို့အဲ့လိုမျိုးပေါ့နော်ဒီဟို level တခုခုကိုပေါ့နော်ကျွန်တော်တို့ရေးချင်တယ်ဆိုလို့ရှိရင်ဒီခုနပြောရဲပေါ့နော်ကိုရေးမဲ့ပုံစံနဲ့ဒီကိုရဲ့ scope နဲ့ကိုသွားရမဲ့ approach အဲ့ပေါ်မူတည်ပြီးတော့မှာပေါ့နော်ဒီခုနပြောသလိုဒီဟိုသူတေသနာဆိုင်ရာတွေလေးလာမှုဆိုင်ရာစောင်းပါတွေကြားနေနေမှာရေးသားမယ်ဆိုလို့ရှိရင်လည်းဒီခုနပြောရဲဒေါက်တာ MA level အတိုင်းပေါ့နော်ကျွန်တော်တို့ရဲ့ဒီ format ကိုပေါ့နော်ကျွန်တော်ရဲ့ဒီ layout လေးတခုကိုကျွန်တော်တို့ထိန်းပြီးတော့အဲ့လိုမျိုးရေးသားပြီးတော့ပို့ပေးလို့ရပါတယ် So in order to also account for what I do, the courses that I taught about are using the European credit transfer system, ဆိုတော့ where ကျွန်တော် yeah, please carry on. Okay sorry ဆိုတော့ကျွန်တော်အနေနဲ့ဒီ accountability ပေါ့နော်တာဝန်ယူတောင်းခံမှုကတော့ဘယ်လိုဟာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ကတော့ကျွန်တော်သင်တဲ့ course team ကိုဒီ ECTUS ပေါ့နော် European Credit Transfer လုပ်တဲ့ system ပေါ့နော်အဲ့ system တိုင်းကိုကျွန်တော်ကသုံးပါတယ်ဟုတ် So the first 2 points of this first introduction course on selecting, reading, and interpretation of text, the 2 points require 8 to 10 hours of lectures and also around 10 to 15 hours of homework. ဆိုတော့ဒီပထမဆုံးဒီ course မှာဆိုလို့ရှိရင်တော့အရင်ဆုံးဒီရွေးချယ်ပေါ့နော်ရွေးချယ်ပြီးတော့ဒါတွေကိုဖတ်ရှုပြီးတော့ဒီ interpretation လုပ်တဲ့အဲ့ course က8နာရီကနေ10နာရီလောက်ကြာတယ်ပေါ့နော်နောက်တစ်ခုကတော့ဒီဟာပြန်ပြီးတော့အဲ့လိုမျိုး peer review လုပ်ဖို့ကျ10 to 50ပေါ့နော် The second part that follows will be on research presentation, text production is when you wish to want to produce text. It will get you maybe 2 or 3 points. နောက်တစ်ခုကကြတော့ပေါ့နော်နောက် level တစ်ခုကတော့တကယ်အဲ့လိုမျိုးဒီကိုကဒီစာသူတေသနာရေးခြင်းနဲ့အဲ့လိုမျိုးလုပ်ခြင်းနဲ့ဆိုလို့ရှိရင်ပေါ့နော်အဲ့ဘိုင်းကိုလုပ်မယ်ဆိုလို့ရှိရင်2 to 5 sorry 2 to 5 point sorry you mean yeah, 2 to 3 points, yeah, 2 to 3 point yeah it really doesn't matter when I give you this example it's a kind of accountability because okay ဆိုတော့ဒီ2 to 3 point ပေါ့နော်ထားတော့ဒီဟို ECT in credit အနေနဲ့ပေါ့နော်ဒါ exam အနေနဲ့သူကပြောထားတာပေါ့နော်တကယ် research paper လုပ်ပြီးဆိုတဲ့အချိန်မှာပေါ့ဆိုတော့စုစုပေါင်း2ပိုင်းရှိရပေါ့နော်ဟုတ်ကဲ့ပါ This system is made because as you know EU has many countries. So for a person who study 1 year in one country and he or she want to move to another country to continue the study, they can show the points they accumulated and will ask the
new institution to accept these points. They will investigate and look at the points, and so it's transferable within the European Union. ဆိုတော့ဒီစနစ်က EU နိုင်ငံနေအတွင်းမှာကျင့်သုံးတဲ့ဟာပေါ့နော်ကျောင်းသားတွေအနေနဲ့ဒီသူသေသနာပညာရှင်တွေအနေနဲ့ဟိုတစ်ကြောင်းမှဟိုဖြစ်ခဲ့တဲ့ transfer ကိုနောက်တစ်ကြောင်းမှပြန်ပြီးတော့အဲ့လိုမျိုး transfer လုပ်လို့ရအောင်ပြုလုပ်ထားတဲ့စနစ်ပေါ့နော်ဆိုတော့ဟုတ်ဒါ widely accepted ပဲဖြစ်ပါတယ်ပေါ့ဟုတ် EU တွင်မှာတော့ So you can see in my PowerPoint, there are some points like exposing you to text, different kind of text from magazine to journals, and explain to you the peer review system, the working style, and the reviewer. So you can read from the text what are the differences there is. ဆိုတော့ဒီကျွန်တော်တို့စီစာပေါ်မူတည်ပြီးတော့ပေါ့နော်ကျွန်တော်အမျိုးအစားတွေကိုဘယ်လို categorize လုပ်လို့ရလဲဒီပြီးတော့ဒီ newspaper တွေ magazine တွေ journal တွေပေါ့နော်ပြီးတော့ဆိုရင်ဒီ index ဖြစ်တဲ့ဒီ review စနစ်ပေါ့နော်ဒီဘယ်လိုမျိုးဒီဟို academic terms paper ကို review လုပ်တဲ့စနစ်မျိုးတွေ index လား non index လားပေါ့နော်အဲ့လိုဟာမျိုးတွေကိုကျွန်တော်တို့ဟို categorize လုပ်လို့ရတယ်ပေါ့နော်ခွဲခြားလို့ရမယ်အဲ့ဟာပါမယ်ပေါ့နော်ဟုတ် So as in reality, no system is perfect and there are many flaws. I will also discuss with you the problems in the review system and the different kind of text. And of course, there are always people who want to take shortcut because now the university also using this research system to evaluate their professional lecturers and all that. So you can see I also give you a website here called Retraction Watch. This Retraction Watch actually go out and find people who cheat the system. ဟုတ်ဆိုတော့ဒီဟိုပါပေါ့နော်ဒီစနစ်တိုင်းကတော့ perfect ကတော့မရှိဘူးပေါ့နော်ဟိုဒီမှာလည်းသူရဲ့ပြစ်ချက်အပြစ်အနာအစာလေးရှိပါတယ်အပြစ်အနာအစာတွေအားနည်းတဲ့အပိုင်းတွေရှိပါတယ်ဆိုတော့အဲ့ဘိုင်းတွေကိုလည်းတကယ် review လုပ်တဲ့ချိန်ကြလို့ရှင်ပြောသွားမယ်ဆွေးနွေးသွားမယ်ပေါ့အခုဆိုလို့ရှိရင်လည်းဒီစနစ်နဲ့ပတ်သက်ပြီးတော့တချို့တက္ကသိုလ်တွေမှာလည်းဒါသူတို့ရဲ့ဒီဟို professor တွေ professional တွေပေါ့နော်ဟိုတော့စစ်တဲ့နေရာမှာသုံးတယ်အဲ့လိုသုံးတဲ့နေရာမှာလည်းဒီလိုမျိုးဟိုခိုးချရတယ်မတမာမှုလုပ်တာတွေအဲ့လိုကိစ္စတွေအဲ့လိုအမှုတွေလည်းရှိပါတယ်တဲ့ဟုတ် So I have finished the first one about research method, and now I'm going to go on a journey view on the second exploration. ဟုတ်ကျွန်တော်တို့ဒီပထမပိုင်းနဲ့ပတ်သက်တဲ့ research method နဲ့ပတ်သက်တဲ့အကြမ်းမြင့်အကြောင်းအရာလေးတော့ကျွန်တော်ပြောပြီးသွားပြီပေါ့နော်အခုကျွန်တော်တို့ဒီ exploring နဲ့ပတ်သက်ပြီးတော့ပြောရတော့မယ် in expanding your practice, there are ways after it's more than just showing your work in the galleries or within the confine of your discipline. For example, in anthropology, they have field works, and in sociology, where they have a lot of working with data. How do one from the cultural practitioner, artist practitioner, engage working with person with from another discipline or field? ဟုတ်ဆိုတော့ကျွန်တော်တို့ရဲ့ဒီဟိုအလေးအကျင့်ပေါ့နော်အလေးအကျင့်ကို expand လုပ်တဲ့ဆိုတဲ့နေရာမှာကကျွန်တော်တို့ရဲ့ artwork တွေကိုဒီ gallery တစ်ခုထဲမှာပဲပြသနေအောင်မဟုတ်ဘူးဒါမှမဟုတ်ဘူးဆိုလို့ရှင်လည်း artist မဟုတ်ဘူးဆိုလို့ရှင်လည်းဒီလူမှုဗေဒပညာရှင်တွေဒါမှမဟုတ်လို့ရှင်လည်းဒီမနုဿဗေဒပညာရှင်တွေအနေနဲ့ဆိုလို့ရှင်လည်းဒီကိုယ့်ရဲ့ချင်းကပ်မှုကိုယ့်ရဲ့နယ်ပယ်မဟုတ်ဘဲနဲ့တခြားကိုယ်နဲ့မဆိုင်တဲ့နယ်ပယ်အစိမ်းသက်တစ်ခုခုပေါ့နော်ဘယ်လိုပုံစံမျိုးနဲ့ကျွန်တော်ချင်းကပ်ဝင်ရောက်ပြီးတော့အလုပ်လုပ်လို့ရမလဲဆိုတဲ့ဟာပေါ့နော်ဆိုတော့ဒါကကျွန်တော်တို့ရဲ့ဒီ boundary တွေကျွန်တော်တို့ရဲ့ဒီမူတွေကိုကျွန်တော်တို့ကြော်ဖြတ်ပြီးတော့မှဒီ expand လုပ်တာပေါ့နော်ဆိုတော့ဒါ exploration ပိုင်းမှာဟုတ်ကဲ့ For example, health is a very big field in health. There are so many branches and opportunity for artists who can work with people in the real world situation. I'm sorry, Jay, help girl, right? Help user. For example, in the health area, health. Okay. Health. Please refer to the PowerPoint health. There are many branches, the elder care, design, the design for space under the condition of people who suffer or who has dementia, Alzheimer, and working with terminal patients.
Okay ဆိုတော့ဒီကျွန်တော်ကျမကြီးနဲ့ပတ်သက်တဲ့ဟိုကဏ္ဍမှာဆိုလို့ရှိရင်အခွင့်အရေးတွေလည်းအများကြီးရှိသလိုတကယ်လိုအပ်နေတဲ့ space တွေလည်းအများကြီးရှိပါတယ်ပေါ့နော်သူတော့ဒါသူပြောသွားလို့အမျိုးမျိုးပေါ့နော်ဒီဟို Alzheimer ခံစားနေရတဲ့လူတွေအတွက်ကနေစပြီးတော့အမျိုးမျိုးပေါ့နော်ဒါကဟိုအနုပညာဟိုအမြင်ဘက်ကနေပဲဖြစ်တာမှမဟုတ်လူမှုပေတာအမြင်ဘက်ကနေပဲဖြစ်ပေါ့နော်ဘယ်ဘက်ကပဲဖြစ်ချင်းကပ်ပြီးတော့ကျွန်တော်တို့လှုပ်ဆောင်လို့ရတဲ့ကိစ္စတွေအများကြီးရှိပါတယ်ပေါ့နော်အဲ့ဒါတော့ဒီကျမကြီးစတာဖြစ်ပါတယ် As you're aware also now, in science, there are many different branches of science. And how does someone from the cultural discipline, the practice discipline, working with the scientists, all these require also different approaches. sorry Wally ကျွန်တော်ဘာသာပြန်တာနည်းနည်းလွဲနေရဆိုတော့ဟုတ် For example, in the first Jake can you stop for a minute yes. ဟုတ်ကဲ့ပါဟုတ်ဘယ်နားလေးကျွန်တော်မရှင်းတာရှိတာမရှိရလည်းမသိဘူးခင်ဗျဟုတ်ကဲ့ပါကျွန်တော်ဟိုသူခုန health ကိုပြောတာဆိုရင်သူကဒီ gallery တို့ဘာလို့ဒီ space တွေဖန်တီးတဲ့အခါမှာ dementia Alzheimer ဒီလိုရှိတဲ့သူတွေတော့လူကြီးဆိုတဲ့ okay ဟုတ်တယ် student space ကိုစဉ်းစားထည့်စဉ်းစားဖို့လိုအပ်တယ်လို့ပြောတာမျိုးလို့ကျွန်တော်ထင်တယ်ပေါ့နော်ဘာလို့ထင်နေတဲ့အခါဒီလူတွေကဘယ်လိုကြည့်ရှုနိုင်မလဲသူတို့တွေဒီဟိုလာပြီးလေရောက်ကြည့်ရှုတဲ့ process မှာပါနေအောင်ပေါ့လေအဲ့လိုမျိုးပြောလို့ထင်တယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကမောင်လေးကျေးဇူးပါဟုတ်ကျွန်တော်လွဲသွားတာဖြစ်ပါလိမ့်မယ်เนาะတကယ်လို့ဟိုဟာလေးကျွန်တော်လွဲသွားတာရှိရထင်တယ်ဆိုလို့ရှိရင်ဟိုဟာလေးအာမနာပဲနဲ့ချက်ချင်းဟိုဟာ interpret လုပ်လို့ရပါတယ်เนาะဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါကိုမောင်လေး So the different approach in science or health will require you to understand the essence of the discipline, the guideline, working process. Please refer to the PowerPoint. ဟုတ်ကဲ့ဟိုတကယ်လို့ပေါ့နော်ဒီဟိုခုနပြောသလိုပေါ့ဒီကျွန်တော်တို့မတူညီတဲ့ discipline တွေ approach တွေ guideline တွေအဲ့ဒါတွေကိုပြောတော့ဟိုဖြစ်တယ်ဆိုလို့ရှိရင်ဒီ PowerPoint number 2ပေါ့နော်အဲ့လေးတစ်ချက်လောက်လေးပေါ့ဖြစ်ပေးပါတဲ့ဟုတ် This is very important because a lot of these scientists and doctors and health, they understand art only from the perspective of museum and gallery, but we are working in a real world scenario. So it's different structure. It's not just for you to hang a picture in the wall of the hospital or something like this. ဟုတ်ကဲ့ဆိုတော့ကျွန်တော်ဒီခုနသိပ္ပံပညာရှင်နဲ့ဒေါက်တာတွေကပေါ့နော်ဒီ art ကို understanding ဖြစ်တဲ့ဟာကဒီအရင်ဟိုဖြစ်တယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဟို gallery ထဲမှာပုံချိတ်ရတဲ့အချိန်မျိုးနဲ့မတူဘူးပေါ့နော်ခုနကမောင်လေးပြောရှင်းပြသွားသလိုပဲဆိုတော့ဟိုတကယ်တမ်းကျွန်တော်တို့ real world ပါပေါ့နော်တကယ်နေ့စဉ်ဟိုလက်တွေ့ပွားမှာတော့ဒီဟာကိုအဲ့လိုမျိုး understanding ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်ဘယ်လိုမျိုးဟိုမတူတဲ့ disciplinary ကအဲ့လိုမျိုး cross လုပ်ပြီးတော့ကျွန်တော်တို့ဟို approach လုပ်မလဲပေါ့နော်ဟုတ် So from my experience, the artists, the cultural practitioner have to do a lot of explaining the process to these doctors. And in this way, there are a lot of face-to-face interaction, and it really depends on how you communicate. ဆိုတော့တကယ်လို့ကျွန်တော်တို့အဲ့လိုမျိုးဟာတွေကြုံလာလောက်ကြပြီဆိုလို့ရှိရင်ပေါ့နော်ကျွန်တော်မျက်နှာချင်းဆိုင်ပြီးတော့အဲ့လိုမျိုးစကားတွေပြောကြရလောက်ကြရဆိုတော့ဟို situation မျိုးပေါ့နော်အဲ့လိုအခြေအနေမျိုးတကယ်လက်တွေ့ပေါ်မှာလဲကြုံမှုကြမှာထင်ပါတယ်ဟုတ်ကြုံလာကြပြီပေါ့နော်ဆိုတော့ဟုတ် and sorry So the stages in progressive interaction will deal with the strangers, because when you first met, you are all strangers. Then slowly you progress to acquaintance and then to participants. So in my experience, when working in a health service, at first, for example, the doctors are very careful. They don't want the artist to come in and kill the patient, for example. sorry Okay, if you're working in the health sector, okay. There's a lot of face-to-face interaction, and you have to explain there's a lot, because the doctors are always afraid that if you come in, you may kill the patient. Okay ဆိုတော့ဒီဟိုပါပေါ့နော် face to face interaction ဒီဆရာဝန်တွေအနေနဲ့ကတော့သူတို့ရဲ့နေ့စဉ်ဘဝမှာပေါ့နော်ဒီဟိုတယောက်နဲ့တယောက်အဲ့လိုမျိုးမျက်နှာချင်းဆိုင်ပြီးတော့ပေါ့နော်
အမြဲတမ်းဒီinterface လုပ်ရတဲ့အခြေအနေမျိုးလေးအများကြီးရှိရပေါ့နော်ဆိုတော့သူပြောသွားတဲ့ပုံစံကတော့ဒီတချို့ဟာတွေကဒီတရေးရှင်ပေါ့နော်ဆိုတော့အဲ့လိုပဲနားလည်လိုက်တယ်မှားသွားတယ်ဆိုတော့တယောက်ထောက်ပြပါအောင်ပေါ့နော်ဆိုတော့ဒီ day to day အဲ့လိုမျိုးဒီexpression မှာပေါ့နော်ဘယ်လိုမျိုးဖြစ်ပြီးတော့လောက်ရလဲဆိုတော့ serious နဲ့ကိုကျွန်တော်ဒီဘက်R မှာရှိရ discipline တွေကလူတွေထပ်ပို့ပြီးတော့သူတို့အဲ့ဒါ serious ဖြစ်တယ်ပေါ့နော်ဟုတ် So for example, in the designing of the accommodation, designing of the waiting room in the hospital, all this design, you have to understand the problem that the patient face, like elder people, their vision are not good, and dementia patient, Alzheimer patient, they are very forgetful. So how do you design a space to facilitate their movement, their living condition? ဆိုတော့ဒီကျွန်တော်တို့ဒီ accommodation ပေါ့နော်ဂရေနေပါနေရာချနေစပြီးတော့ဒီ waiting area ပေါ့နော် rating ဝန်ဒီလူနာဆောင်ရတဲ့နေရာမှာရှိနေတဲ့design နေရာစပြီးတော့အဲ့ဒါအကုန်လုံးကဒီခုနကပေါ့နော်ဒီ patient တွေဒါလူနာတွေရဲ့အခြေအနေကိုအများကြီးထည့်သွင်းစဉ်းစားရတော့ပေါ့နော်ကျွန်တော်တက်ကြီးရွယ်တွေရှိမယ်နာကျင်နေတဲ့လူတွေရှိမယ်ဒါအမြင်အာရုံချိုးရင်းနေတဲ့လူတွေရှိမယ်ပေါ့ဆိုတော့ဒီဘက်ပေါင်းစုံပေါ့နော်တောင်ပေါင်းစုံကနေစဉ်းစားပြီးတော့ဒီလိုဟာတွေကိုသူတို့အဲ့လိုမျိုး design လုပ်ရတယ်ပေါ့နော်ဟုတ် So it takes a lot of reciprocal activities before the participation can move to collaborative stage. ဟုတ်ဆိုတော့ဒီလိုမျိုးဟာတွေကပေါ့နော်ကျွန်တော်တို့ဒီပေါ့မျှချေပေါ့နော်နှစ်ဖက်ဒီလိုမျှချေအဲ့လိုမျိုးအဆင်ပြေစေနိုင်မဲ့ကျွန်တော်တို့အဲ့လိုမျိုးဟာတွေအကုန်လုံးကိုထည့်သွင်းစဉ်းစားပြီးတော့မှဒီအဖက်ဖက်ကပေါ့နော်ပါဝင်အောင်အဲ့လိုမျိုးဖြစ်ရတဲ့ design တွေပေါ့နော်အဲ့လို design မျိုးတွေကျွန်တော်တို့အမြဲတမ်းထည့်သွင်းပြီးတော့စဉ်းစားရပါတယ် Now coming back to science, most of us think science are dealing with facts, but it's not true because actually scientists use a lot of hypotheses. And ဆိုတော့ကျွန်တော်တို့ဒီသိပ္ပံပညာဘက်မှာဆိုလို့ရှိရင်တော့ factual ပေါ့နော် fact ဒီတွေ့ရှိချက်ပေါ့နော်တွေ့ရှိချက်တွေကိုပဲကျွန်တော်တို့ဖြစ်ရတယ်လေတွေ့ရှိချက်တွေနဲ့ပဲပတ်သက်ပြီးတော့ဒီသူတို့ရဲ့အလုပ်တွေလုပ်တယ်လို့ထင်ကြရပေါ့နော်တကယ်တော့မဟုတ်ပါဘူးတဲ့ဒီအများစုက hypothesis ပေါ့နော်thesis တခု hypo ဘယ်လိုပြောမလဲhypothesis ဒီ hypothesis ပေါ့နော် thesis တခုကိုသူတို့အနေနဲ့ဒီတက်တည်ပြဖို့ကြိုးစားကြတဲ့ဒီအဆင့်ပေါ့နော် hypothesis ကတကယ် actual finding တကယ် actual existing ဟုတ်ချင်မှာဟုတ်မယ်ပေါ့နော်အဲ့လိုဟာတွေပဲဒီသိပ္ပံပညာမှာတကယ်သုံးရတာများပါတယ်တဲ့ဟုတ် Can we pause for a while? I think someone raised a hand. Yes. Oh, we hand ပြောလို့ရပါတယ် ဟိုလေးပါတစ်ချက်ကလေးကိုမိကွန်းတက်ဆိုင်လို့ရှင်တော့ခုန hypothesis လေးကိုတစ်ချက်လေးနည်းနည်းလေးကူပြီးရှင်းပြခြင်းလို့လက်ထောင်လိုက်တာဟုတ်ကဲ့ပါဟုတ်ဟိုလေးပါ hypothesis ကကြတော့ခုနပြောသွားတဲ့အထက်မှာလည်းပါပါတယ်ဒီ theory ရှိရ test တွေရှိရအဲ့ဟာတွေကိုမှန်သလားမှားသလားဆိုပြီး test လုပ်တဲ့ဟာပေါ့နော်ဆိုတော့ကျွန်တော်တို့theory ထုတ်ထားတဲ့ဟာတွေရှိရဒါမို့တကယ်လက်တွေ့မှာမဖြစ်သေးပဲနဲ့မှန်းဆထားတဲ့ဟာတွေရှိရပေါ့နော်ဆိုတော့အဲ့ဟာလေးတွေကိုမှန်လားမှားလားဆုံးဖြတ်တဲ့နေရာမျိုးမှာ hypothesis ကိုသုံးတယ်ပေါ့နော်ဆိုတော့အားတာတော့ရှင်းတယ်ကျွန်တော်တို့subjective ဖြစ်တယ်ဆိုတဲ့ဟာနဲ့တွားကြတယ်ဒါပေမဲ့ခုနဆရာပြောသွားတဲ့အထဲမှာတော့ science solution တော့ science ကကြတော့ပို့ပြီးတော့ fact ပေါ့နော်ဒီအချက်လက်တွေကိုမှပို့ပြီးတော့အခြေခံတယ်လို့ဆိုပေမဲ့လည်းတကယ်တမ်းကျတော့ဒီ science ဘက်မှာဆိုလို့ရှိရင်လည်းခုနပြောတဲ့ဒီ theory ဟုတ်လားမဟုတ်လား test လုပ်ရတဲ့ဟာတွေဒီ hypothesis ပေါ့နော်အရင်ဆုံးတော့ idea တွေအရင်ထုတ်ရတယ်ဆိုတဲ့ဟာနဲ့တွားရပေါ့နော်ဆိုတော့အဲ့လိုပုံစံလေးနဲ့အရင်စသွားပြီးသွားတဲ့ခါကျတော့မှဒီ scientific knowledge တွေ generate လုပ်တယ်ဆိုတဲ့ဟာမျိုးလေးအဲ့ပုံစံမျိုးလေးတော့ you don't need to explain to me, do you? No. I mean, yeah, they are helping me for interpretation. My, thank you, my. No. Yeah. Thank you. ဟုတ်ကျေးဇူးပါဟုတ်ခုနကကျေးဇူးတင်ပါတယ် ဟုတ် Okay. သွားတယ်လို့ပဲဟုတ် But in reality, hypothesis we joke is actually just educated guessing because they supposed to base that anyone can go and prove the hypothesis. But in reality, research need money. So if your hypothesis is not valuable, for example, to pharmaceutical or science, you won't get funding to investigate the hypothesis. So until the next reality catch up, then the hypothesis we is just guessing prove out to be wrong.
ဟုတ်ဆိုတော့တကယ်တော့ hypothesis ကပေါ့နော်ခုနကျွန်တော်တို့ပြောသွားသလိုပဲတကယ်ကျွန်တော်တို့ကတကယ်တက်တည်ပြရဲဆိုတဲ့အချိန်မှာဥမာထားပါတော့ပေါ့နော်ဒါကိုတက်တည်ပြဖို့အတွက်သုံးရတဲ့ research budget ပေါ့နော်အဲ့ဒါကတကယ် serious matter ပေါ့နော်အဲ့ဒါကတကယ်မရှိဘူးတကယ်မဖြစ်ဘူးဆိုလို့ရှိရင်ပေါ့နော်မှားသွားတယ်ဆိုလို့ရှိရင်ပေါ့နော်ဆိုတော့အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့သူပြောရတယ်များပါဆိုတော့လည်းဖြစ်ပါတယ်တဲ့ဆိုတော့ဟုတ် လိုက်တော့မယ် Yeah, one of the other points in this working with discipline and field is that the power structure. We need to be aware of the power structure, who we need to negotiate. It's just like when I come in as an outsider to Myanmar in the 90s, I need to find out who hold the power in Myanmar, art community, culture community, in order to negotiate so that I as an outsider can come in and work with them. နောက်တစ်ခုကပေါ့နော်အဲ့လိုမျိုးဒီကိုနဲ့ဒီအစိမ်းတက်ပေါ့နော်နေပေတွေသွားတဲ့အချိန်မှာဒီ power structure ပေါ့နော် power structure ကိုလည်းနားလည်ဖို့လိုပါတယ်သူအနေနဲ့ဆို90ခုနှစ်တည်းမှာမြန်မာပြည်ထဲဝင်လာတဲ့အချိန်မှာဒီ power structure ကဘယ်သူတွေမှာရှိလဲပေါ့နော်ဒီယဉ်ကျေးမှုပိုင်းဆိုင်ရာမှာရှိရလားအနုပညာပိုင်းဆိုင်ရာမှာရှိရလားပြီးတော့ဒီလူတွေနဲ့ဘယ်လိုဒီပြီးတော့ဘယ်လို negotiate လုပ်လဲပေါ့နော်ဆိုတော့အဲ့အချက်လေးကလည်းအရေးကြီးပါတယ်တဲ့ So now we come to working with other hard to reach communities. This is an umbrella term which I will not be able to go through many of them. Hard to reach communities in Europe, for example, where I worked a long time, is people who are using substance abuse or individual with no documents. ဟုတ်နောက်တစ်ခုကတော့ဒီကျွန်တော်တို့marginalize ပေါ့နော် have to reach ပေါ့နော်ဒီကျွန်တော်တို့ရောက်ရှိဖို့ခက်ခဲတဲ့အတိုင်းဝိုင်းတွေပေါ့နော်ဒီကျွန်တော်တို့ဒီစိတ်ဆွဲနေတဲ့လူတွေနောက်တစ်ခါဒီအဲ့လိုမျိုးအကြောင်းရင်းအမျိုးမျိုးပဲနဲ့ပေါ့နော်ဒီကျွန်တော်တို့အဲ့လိုမျိုး channel ထားပြီးတော့ကျွန်တော်တို့လူဖွဲ့စီအပြင်ရောက်နေတဲ့လူတွေနဲ့အဲ့လိုမျိုးဆက်သွယ်ရမယ်အချိန်မှာပေါ့နော်ကျွန်တော်တို့လှုပ်ဆောင်ရမယ့်အချိန်မျိုးမှာဘယ်လိုမျိုးဟာရှိလဲပေါ့နော် For example, when I work with the nomadic group in Ireland, the travelers who has existed between 500 to 800 years, they even have a secret language that will not be taught to outsiders. So I have to communicate with them, of course, using the English language in Ireland, Republic of Ireland, but they have their own language and they have their own rules in the community and how they behave to each other and how they behave outsider. So you just say Ireland, right? Ireland Republic မှာရှိရဲ Ireland သမ္မတနိုင်ငံမှာရှိရဲဒီ nomadic tribe တခုပေါ့နော်ဒီရွှေပြောင်းဒီအခြေချတဲ့ဒီရွှေပြောင်းတဲ့လေသွားလာနေထိုင်နေရဲ့ပေါ့နော်ဒီ nomadic အုပ်စုတခုနဲ့သူဖြစ်တဲ့အချိန်မှာဆိုလို့ရှိရင်ဒီသူတို့အပြင်လူတွေလုံးဝမသိတဲ့သူတို့ internet ပဲသိတဲ့ဘာသာစကားတွေ delete ထုံးတန်းတွေစီးမြင့်တွေစီကံတွေဥပဒေပေါ့နော်အဲ့လိုမျိုးတွေရှိပါတယ်ပေါ့အဲ့လိုမျိုးရှိတဲ့သူနဲ့သူတွေ့ကြုံပြီးတော့သူအလုပ်လုပ်ခဲ့ဘူးပဲပါတယ်ပေါ့ဟုတ် So hard to reach communities are normally isolated, they are defranchised, they don't have legality status, and they will perceive themselves as being bullied by the dominant culture. So ဒီ how to reach ဒီခက်ခဲတဲ့ဒီအတိုင်းဝိုင်းတွေကဒီကျွန်တော်တို့အများစုကပေါ့နော်ဒီသူတို့ဒီisolated ပေါ့နော် isolated ဖြစ်နေတဲ့အထီးချမ်းဆန်းတယ်သူတို့တီးခြားစုဖွဲ့ပြီးတော့ရက်တီပြီးတော့နေထိုင်ကြတယ်ပေါ့နော် legal status ဥပဒေကြောင်းအရာအထောက်အထားအရာမရှိဘူးပေါ့နော်ပြီးကြလို့ရှိရင်ဒီယဉ်ကျေးမှုအရာ dominant ဖြစ်တဲ့လွှမ်းမိုးယဉ်ကျေးမှုရဲ့ဒီကြီးစိုးခြင်းပေါ့နော်ဒါမှမဟုတ်လို့ရှိရင်အနိုင်ကျင့်ခြင်းဖိနှိပ်ခြင်းကိုခံရတယ်အဲ့ဒါများပါတယ်ဟုတ် Well, when you work with other discipline and feel like in science or health, once you can agree to a common platform that are determined by the essence, discipline, guideline, it is we can easily move forward because it become a neutral term for discussion. So sorry Jay, can you repeat the last one? When you work in science or health, you only need to care about the
discipline guideline, the definition, and once you can agree with them, the area to work with is much more easier to move on. Okay ဆိုတော့ဒီကျွန်တော်သိပ္ပံနဲ့ဒီကျမကြီးနေပဲမှာကျွန်တော်အလုပ်လုပ်တဲ့ချိန်မှာတော့သူတို့ရဲ့ဒီဟို guideline တွေပေါ့နော်ရည်ညွှန်းချက်တွေနောက်က definition တွေပေါ့နော်အဓိပ္ပာယ်ဖွင့်ဆိုချက်တွေဒီလိုအကြောင်းအရာတွေပုံနဲ့သူတို့လက်ခံနိုင်တယ်ဆိုလို့ရှိရင်ဟိုလောကကန်အဆင်ပြေရပေါ့နော်ဟို easy to move တော့ဖြစ်တယ်ပေါ့နော်ရှေ့ဆက်ပြီးတော့ကျွန်တော်တို့သွားလို့ရတယ်လုပ်ကိုင်လို့ရတယ်ဟုတ် But with hard to reach community is very difficult because building trust take a long time. And not yeah, and sorry ဒီခုန when ပြောရဲပေါ့နော်ဒီ had to read community ဒီအဖဲချင်းခံထားရတဲ့အတိုင်းဝိုင်းနေနဲ့လုပ်လို့တဲ့အချိန်မှာတော့ပိုပြီးခက်ခဲပါတယ်တဲ့သူတို့နဲ့ယုံကြည်မှုတည်ဆောက်ရတာတဲ့အချိန်အရန်ကြာတတ်ပါတယ်တဲ့ဟုတ် and building trust normally have to take place in the everyday space of this community, not in a lecture theater or not in a confined space like a gallery or museum. ဆိုတော့ဒီဟိုတရားဟိုယုံကြည်မှုတည်ဆောက်တာပေါ့နော်နေ့စဉ်နေ့တိုင်းအဲ့လိုမျိုးဒီနေ့စဉ်ပေါ့နော်ဖြတ်တန်းသွားလာပြီးတော့နေထိုင်လုပ်ကိုင်နေရတဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့ပဲတည်ဆောက်နေရတာပေါ့နော်ဆိုတော့ခုနပြောသလိုပဲဒီကျွန်တော်သတ်မှတ်ထားတဲ့ lecture room ဒါမှမဟုတ်လေသတ်မှတ်ထားတဲ့ gallery တစ်ခုလေးထဲမှာပဲလာပြီးတော့စုပြီးတော့ဟိုတည်ဆောက်ပြီးတော့ကျွန်တော်တို့ဟို workshop တစ်ခုလုပ်သလိုပေါ့နော်အဲ့လိုမျိုးပြီးသွားတဲ့ကိစ္စမျိုးမဟုတ်ပါဘူးတဲ့ For example, if I work in an Islamic community, I will only face the men because I'm a guy. So it's impossible for me to connect to the female group in the community. They will keep to themselves. And for example, the Turkish group in Germany, they even refuse to learn German, even if they live there for 10, 20 years during my time. ဆိုတော့နောက်တစ်ခုဥပမာအနေနဲ့ဆိုလို့ရှိရင်ဒီဟို Islamic အတိုင်းဝိုင်း community ကိုသူဝင်မယ်ဆိုလို့ရှိရင်လည်းဒီအမျိုးသမီးတွေကိုသူချင်းခတ်ဖို့ဒီဟိုပါပေါ့နော်အတူတူလှုပ်ဖို့သူတို့အရန်ခက်ခဲပါတယ်ပေါ့နော်သူအနေနဲ့ဘယ်လိုမျိုးဥပမာကြုံခဲ့ရလဲဆိုလို့ရှိရင်ဂျာမန်မှာသူနေတော့ကဒီဟို track ပေါ့နော်တူရကီဟိုအုပ်စုတွေပေါ့နော်တူရကီလူမျိုးအုပ်စုတွေသူတို့အနေနဲ့ဂျာမန်မှာနေတာ10နှစ်လောက်ရှိတဲ့အချိန်မှာတော့ဂျာမန်ဘာသာစကားကိုမတင်ကြဘူးပေါ့နော်အားကြောင့်မို့သူဟိုဒီတိုင်း communicate လုပ်ဖို့လည်းသူအနေနဲ့ခက်ခဲအများကြီးကြုံရပါတယ် So the second part of this will be indication of progress. How do you evaluate you are making progress when you work with these hard to reach communities? ဆိုတော့နောက်တစ်ခုကကြတော့ကျွန်တော်တို့ညွှန်ကိန်းပေါ့နော်ဘလို့ကျွန်တော်တို့ရဲ့တိုးတက်မှုတွေကျွန်တော်တို့ရဲ့ဒီဟိုဒီ cap to ဒီဟိုအဖက်ချင်းခံထားတဲ့ဒီအတိုင်းဝိုင်းနေနဲ့အလုပ်လုပ်အချိန်မှာကျွန်တော်တို့ရဲ့ညွှန်ကိန်းတွေကျွန်တော်တို့ရဲ့ဒီလောက်ကင်မှုကိုပေါ့နော်ဘလို့ evaluate လုပ်မလဲပေါ့နော်ဆိုတော့အဲ့ဒီပိုင်းမှာဒုတိယပိုင်းဟုတ် So because of this working in the everyday space of this community, the performance of the self become very important. This is not performance art, but performance in real life, because each of us has many identities. ဆိုတော့ဒီຢာကပေါ့နော်ဟိုဒီတယောက်ရဲ့ဒီကိုယ့်ရဲ့ဒီ performance ပေါ့နော်ကိုယ့်ရဲ့တရုပ်ပြဖော်ပြမှုကအရန်ကိုအရေးကြီးပါတယ်ပေါ့ဒါကအမှုပညာအနေနဲ့ဟိုတရုပ်ပြဖော်ပြရဲဆိုတာထက်နေ့စဉ် daily life မှာပေါ့နော်တကယ်ဟို real life ဇာတ်ခုံမှာဟိုတကယ် perform လုပ်တဲ့ဟာပေါ့ဘာလို့ဆိုတော့ကျွန်တော်တယောက်ချင်းစီမှာ identity ကအမျိုးမျိုးရှိပါတယ်တဲ့ဟုတ် For example, each of us has many identities. You perform differently to your parents, you perform differently to your teacher, you perform differently to your colleague and your friends and your loved one. So if you have a lot of hobbies, you also have a different kind because you have expertise in your hobbies and your profession. All these performance has a different language and a different display of yourself. ဆိုတော့ဟိုကျွန်တော်တို့ပေါ့နော်ဟိုဒီကျွန်တော်တို့ ਨੇ ရင်းနှီးတဲ့လူတွေကျွန်တော်တို့မိသားစုကျွန်တော်တို့မိဘတွေကို ਨੇ အဲ့လိုမျိုးပြောဆိုဆက်ဆံတဲ့ဟိုပုံစံပေါ့နော်အဲ့လိုပုံစံမျိုးတွေပုံစံအမျိုးမျိုးရှိသလိုပေါ့နော်ကျွန်တော်တို့ရဲ့ identity ကျွန်တော်တို့ရဲ့မျက်နှာကျွန်တော်တို့ရဲ့ mask ပြီးတော့နောက်တစ်ခုကခုနပြောသလိုပေါ့ကျွန်တော်တို့မှာဝါသနာတွေရှိရဆိုလို့ရှိရင်အဲ့ဝါသနာတွေပေါ်မူတည်ပြီးတော့ကျွန်တော်တို့မှာရှိလာတဲ့ skill တွေကျွမ်းကျင်မှုတွေပေါ့နော်အဲ့လိုမျိုးဟာတွေလည်းဟိုအများကြီးရှိနေနိုင်ပါတယ်တဲ့ So I think I'll stop here, and it's about getting your feedback from this introductory, very superficial talk
from your feedback, I think MCA will decide with me how we can move on towards whether if you have the desire to have a discussion on free higher education abroad, I can discuss with you using example from East Europe and West Europe and all that. Let me translate a bit of what you have said before ending the lectures. Okay. So စပေါ့နော်ဒီ J အနေနဲ့ဒီ lecture အနေနဲ့ဒီလောက်အနေနဲ့ပြီးပေါ့နော်လောလောဆယ်မှာ feedback ဟုတ်ကဲ့ခဏလေးနော်ကျွန်တော်ပြီးလို့ရှိရင်မေးခွန်း question raise ထားတဲ့သူတွေကိုတယောက်ချင်းစီခေါ်ပေးပါမယ်ဟုတ်နောက်ဆုံးမှာ J closing အနေနဲ့ပြောထားတဲ့ဥစ္စာလေးတစ်ချက်လေးပြောပြပေးခြင်းလို့ပါဟုတ်ဒီနေ့ကတော့ဒါ lecture နဲ့ပတ်သက်ပြီး introduction အပိုင်းလေးပါခင်ဗျ introduction အပိုင်းလေးဆိုတာတော့ခလာတာသူ research လုပ်တဲ့သူတွေနောက်ပြီးလို့ရှိရင် art နဲ့ပတ်သက်ပြီးတော့လေ့လာနေတဲ့သူတွေအတွက်ကိုဒီကောင်ကနေပြီးတော့မိတ်ဆက် lecture သဘောမျိုးအနေနဲ့လုပ်တဲ့ဥစ္စာပါဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ follow up workshop လေးလည်းရှိပါမယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီ follow up workshop ပြီးတဲ့အခါကျမှထပ်ပြီးတော့ဒီ academic ပိုင်းနဲ့ပတ်သက်ပြီးတော့တည်တည်ချာလေးနက်နက်ထပ်ပြီးတော့သင်ယူခြင်းနဲ့လေ့လာခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုမျိုးတွေဆက်ပြီးသွားမယ်ဆိုတဲ့ဥစ္စာကိုထပ်ပြီးတော့ကျွန်တော်တို့ဘက်ကနေပြီးတော့ survey ကောက်ဖို့လည်းရှိပါ MCA နဲ့ပေါ့နော် MCA နဲ့ J နဲ့ပေါင်းပြီးတော့ဒီလိုမျိုး workshop တွေကိုစီစဉ်ပြီးတော့လုပ်ဖို့လည်းရှိတယ်အဲ့ဒါအခါကိုဘယ်လိုမျိုးသွားကြမလဲအခုလိုပဲဒီကောင်ကကြတော့ဒီ academic ပိုင်းနဲ့ပတ်သက်ပြီးတော့ဒီချာတင်ထားတဲ့အတွက်ကြောင့်မလို့ဒီလိုမျိုးဥစ္စာကိုဒီမိတ်ဆက်သဘောမျိုးနေနဲ့ပြောတဲ့ဥစ္စာပါတကယ်တမ်းကြလို့ရှိရင်တော့တကယ်တမ်း workshop လုပ်တဲ့ဆိုရှင်တော့သူ့ဘက်ကတင်တာတွေကိုယ့်ဘက်ကနေတော့အဖြေပေးတဲ့ homework လုပ်တဲ့ဟာတွေ assignment လုပ်တဲ့ဥစ္စာအဲ့လိုမျိုးအခြေအနေတွေပါပါမယ်ပေါ့နော်ဒီဥစ္စာမျိုးလုပ်ခဲ့ရဆိုလို့ရှိရင်တက်ဖို့ရှိမလားမရှိလားတွေနောက်ပြီးလို့ရှိရင်ဘာသာပြန်တဲ့တစ်ချက်တည်တံ့ပဲလုပ်မှာဒါမှမဟုတ်လို့ရှိရင်သူနဲ့ပဲ English လိုတိုက်ရိုက်ပြောပြီးတင်ပြီးတော့လုပ်မဲ့အစီအစဉ်မျိုးတွေဖြစ်မလားပေါ့နော်အဲ့လိုမျိုး option မျိုးတွေကျွန်တော်တို့ခဏနေပြီးလို့ရှိရင်တော့ဒီ webinar ပြီးလို့ရှိရင်တော့ survey form လေးတစ်ခု link လည်းပေးထားပါမယ်အဲ့ဒီပုံမှာတော့ဖြည့်ပြီးတော့ပေါ့နော်တစ်ချက်ဟောဖြစ်ပေးပါ